မင်္ဂလာညချမ်းလေးပါခင်ဗျာဒီကလေးညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမင်းသူရင်ရေးသားထားတဲ့ကျိုးသမားတစ်ယောက်ရဲ့စိတ်ရင်းဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာမိုးကြွားပီးစာဖြစ်ပါတယ်ပတ်ဝန်းကျင်မှာအုံမိုင်းပြီးတော့စိုးထိုင်းထိုင်းဖြစ်နေပါသေးတယ်။ကျိုးထိုက်ရဲ့တစံမိတ်မှာဘိုးရည်ဆက်တွေတပေါက်ချင်းကြနေစေရှိသေးတယ်။တနင်းကနေတွေဖြစ်တော့လဲဘိုးတဆိုင်ဆိုင်ဖြစ်နေသည်မှလို့ထောင်ကြီးဘက်မှအကျဉ်းသားတို့ငြိမ်သက်လို့နေကြပါတယ်။ဘိုးတဆိုင်ဆိုင်ဆွေပြီးတော့ရွာနေသည်မှလေးရမြရှိပြီဖြစ်တာကြောင့်ထောင်မြေအနက်မှာမိုးရည်တို့ဖြင့်ဆိုးဆွတ်လျက်ရှိပါတယ်။ကျိုးထိုက်ရဲ့အုတ်တိုင်းအတွင်မြေခွက်လက်မှာတော့ထိုင်ကြရနေရပင်မရှိတော့ပါကျုံပည့်ရဖြစ်တော်လဲကျွန်တော်အဖို့နတ်နတ်ပိုင်းသာအနာရလို့ညနေပိုင်းမှာအလုတ်ပြန်ပြီးတော့ဝင်ရတယ်။ထောင်တွင်းလုံချုံရင်းနဲ့ထောင်ပိတ်ဖို့တောင်းဝန်အပြင်ကျိုးတိုက်ထဲမှာကျိုးသမားတွေကိုလမ်းလျှောက်ရေချိုးထမင်းကျွေးဖို့မှာကျွန်တော်ရဲ့တောင်းဝန်ပဲဖြစ်ပါတော့တယ်။ကျိုးတိုက်အတွင်းမှာအခန်း10ခန်းရှိပါတယ်။10ခန်းလုံးမှာကျိုးသမားတွေဖြင့်ပြည့်နေပါတော့တယ်။ကျိုးသမားတွေမှာလေးလုံးမိုးလုံးတိုက်ခန်းကျင်းကျင်းကလေးထဲမှာတစ်နေ့လုံးထိုင်လိုက်အိတ်လိုက်ဖြင့်အချင်းကိုကုံစေသူတွေပဲဖြစ်ပါတော့တယ်။မနက်တစ်ချိန်ညနေတစ်ချိန်15မိနစ်ခန့်ရေချိုးလမ်းလျှောက်ဖို့ထုတ်ပေးသည်မှာအပသူတို့ဘဝမှာမိုးကောင်းကင်မှာနေနေလာတော့ကိုပင်မြင်ရသူတွေမဟုတ်ပါဘူး။ပြင်ပတဘာဝနဲ့ပဝန်းကျင်ကိုတော့လုံးဝမြင်ခွင့်မရှိကြပါ။သူတို့နဲ့အပြင်လောကကိုအုတ်တတိုင်းသုံးတက်ကာစီလို့ထားပါတယ်။တရားရုံးတော်မှာကျိုးမိန်ချလိုက်တဲ့အချိန်မှစပြီးတော့အယူခံအစင်းစင်ကိုမျှော်လင့်ကြည့်စွာတင်သွင်းလျှောက်ထားပြီးပေထံမှလွန်မဲ့ရက်ဒါမှမဟုတ်ကျိုးစင်ပေါ်တက်ရမဲ့ရက်ကိုရှင်တဖို့ဖြင့်စောင့်ချိုနေကြသူတွေဖြစ်ပါတယ်။မိဘဆွေမျိုးဇနီးသားသမီးတွေဆိုသည်မှလည်းခရီးနီးသူကပင်တစ်လတစ်ချိန်နှစ်လတစ်ချိန်ခန့်သာထောင်ဝင်စားလာပြီးတော့တွေ့နိုင်တယ်။အချို့သောကျိုးသမားတွေမှာကျိုးတိုက်ရောက်လို့နှစ်ပေါက်သည့်အထိထောင်ဝင်စားလာသည်ကိုမတွေ့ရပါဘူး။ပေထံကျိုးမိန်ကြသူကျိုးသမားတယောက်အဖို့အခြားအကျဉ်းသားများကဲ့သို့ဆွေမျိုးမိဘဇနီးသားသမီးများနဲ့သာဝေးကွာနေရသည်မဟုတ်ပါဘူးထောင်ထဲမှာအကျဉ်းသားအချင်းချင်းပင်မတွေ့ကြရပါတီးခြားတိုက်တီးခြားအခန်းဖြင့်တကိုယ်တည်းနေရသူတွေဖြစ်ပါတော့တယ်ကျိုးသမားတွေအဖို့အနည်းဆုံးအမြဲအပြတ်တွေ့ဆုံနေရသူတွေမှာထောင်အမှုတန်းတွေသာဖြစ်ပါတယ်ရင်းအမှုတန်းများထဲမှာတော့မိဘတပ်ဖွဲ့ညီအကိုတပ်ဖွဲ့အာကိုအာထားပြုနိုင်သူမှာကျိုးတိုက်တောင်းဝန်ခံထောင်မှုပဲဖြစ်လေတယ်သူတို့ရဲ့ကျမ်းမာရေးစားတော့ရေးနေထိုင်မှုအဝတ်အထည်အယူခံစားပေးစားယူထောင်ဝင်စားစသဖြင့်အထွေထွေကိစ္စများကိုကျိုးတိုက်တာဝန်ခံထောင်မှုနဲ့တာရင်ရင်းနှီးစွာတိုင်ပင်ပြီးတော့အကူအညီတောင်းရပါတယ်ကျွန်တော်ကတော့ကျိုးတိုက်တာဝန်ခံထောင်မှုတယောက်ဖြစ်လေတယ်ကျိုးတိုက်ထဲကိုဝင်လိုက်တာနဲ့အခန်း10ခန်းကိုနှံ့အောင်လို့လိုက်လံပြီးတော့နှုတ်ဆက်ရတယ်ကျမ်းမာရေးအစားအသောက်အနေအထိုင်စသည့်အခြေအနေများကိုလိုက်လံပြီးတော့မေးမြန်းရပါတယ်ကျွန်တော်မျက်နာကိုပြုံးရွှင်စွာထားပြီးတော့သူတို့ကိုနှုတ်ဆက်ရတယ်သူတို့လိုအပ်သမျှတိုင်ကြားသမျှတင်ပြသမျှကိုမှတ်သားပြီးတော့သက်ဆိုင်ရာများကိုတင်ပြတောင်းခံပေးရပါတယ်ကျိုးသမားတွေအပေါ်မှာကောင်းဝန်အကျဆောင်ရွက်မှုမျိုးသာမကပင်နဲ့သူတို့တွေရဲ့စိတ်ချမ်းသာမှုအစဉ်ပြေမှုများကိုပင်ကိုယ်စိတ်စေတနာဖြင့်ကူညီပေးခဲ့သည်သာဖြစ်ပါတော့တယ်ကျိုးထိုက်အတွင်းကိုရေချိုးထမင်းကျွေးဖို့တာဝန်ဖြင့်ရောက်တဲ့အချိန်တိုင်းပဲလူကြီးလူငယ်အလိုက်ရှိစရာတွေဘုံတို့ပတ်စာရုပ်ရှင်အကြောင်းဝတ္ထုဇလံစသည်တို့ကိုသူတို့တွေရဲ့စိတ်ကြည်လင်ချမ်းသာစေဖို့ပြောကြားပေးရပါတယ်ရံဖန်ရံခါအသက်အရွယ်ကြီးတဲ့ကျိုးသမားတွေနဲ့ဖခင်အကြောင်းတရားအကြောင်းတွေတတ်သမျှမှတ်သမျှဆွေးနွေးလို့ပြောရပါသေးတယ်သူတို့လိုအပ်တဲ့တရားစာအုပ်စိတ်ပတိစသည်များကိုထောင်ပိုင်းကိုခွင့်တောင်းပြီးတော့အပြင်းမှရှာဖွေပေးရတယ်အဆိုပါ၁၀ရောက်သောကျိုးသမားတွေမှာမောင်လေးဆိုသူကျိုးသမားကတော့ကျွန်တော်ကိုအခင်အမင်ဆုံးအလေးစားဆုံးနဲ့အားအကိုဆုံးကျိုးသမားတစ်ယောက်ဖြစ်ပါတော့တယ်။ကျွန်တော်နဲ့တွေ့တဲ့အခါတိုင်းမှာသူ့ရဲ့အမှုအကြောင်းသိဆုံးသွားတဲ့ဇနီးအကြောင်းဂျွာမာကြံရစ်ခဲ့တဲ့အခါလေးအရွယ်တမိကလေးအကြောင်းတွေကိုရင်းနှီးခင်မင်စွာပြောပြတတ်ပါတော့တယ်။အပြင်လောကမှာလောက်ကန်စားတောက်ခဲ့ခြင်းတုန်းက
ဖယားတရားကိုတတိမရခဲ့တော့လဲသေဘေးနဲ့ကြောချင်းကတ်နေတဲ့အချိန်မှာတော့ဖယားတရားကိုတတိရလာတယ်တတိရတော့လဲရွတ်ဖို့ဖတ်ဖို့တော့ဘာတခုမှမတတ်ပါဘူးကျွန်တော်ကအပြင်မှာဖယားရှစ်ကိုစအောင်စိတ်ပတိပြက်ကတိန်မှာဖယားပုံတော်ကားချက်များကိုရှာဖွေပေးရလိမ့်တယ်ဖယားရှစ်ကိုသင်ပေးရတယ်ဗတိစိတ်နီပြောပြရတယ်ဂုံတော်ကိုးပါးကိုနှုတ်တိုက်ချပေးရတယ်မောင်နီကဖယားစာတွေကိုဝါသနာမပါလို့မလေ့လာခဲ့တော့လဲမြမစာကိုကောင်းကောင်းတတ်တဲ့ဖြင့်တင်သမျှကိုစက်မှန်လေ့လာနိုင်ပါတယ်ကျွန်တော်နဲ့တွေ့ပြီးတဲ့အချိန်မှာနောက်ပိုင်းမှာတော့မောင်နီတယောက်မှာနောင်တတရားအတိတံဝေကတွေရပြီးသူ့အမားကိုသူကယူချုံမရဖြစ်ရှာတယ်သူ့ဘဝကိုတည်ငြိမ်အောင်ညီငယ်တယောက်ပေါ်မှာတွန်တင်ဆုံးပါလို့အဖက်ဖက်မှာစိတ်ချမ်းသာအောင်ကိုကြီးစောင့်ရှောက်နေတဲ့ကျွန်တော်ကိုကျေးဇူးမမေ့တဲ့အကြောင်းမချာခဏပြောပြတတ်ပါတယ်မောင်နီတယောက်မှာစိတ်ရိုင်းစိတ်ဟောင်းတွေပျောက်ပြီးတော့စိတ်ကောင်းစိတ်သစ်တွေဝင်းနေတဲ့ကိုကြည့်ပြီးကျွန်တော်မှဝမ်းသာရတယ်။သူခံစားနေရတဲ့ကျိုးသမားဘဝမှာမြန်မြန်လွတ်ပါစေ။ဆူတောင်းရသည်ကလည်းအမောပဲဖြစ်ပါတယ်။ခင်မင်းရင်းနှီးလို့တန်ရောစင်တွဲနေတဲ့ကျိုးသမားထဲမှာမတော်တဆချောသူတွေကျိုးစင်ပေါ်တက်ရတဲ့အခါမျိုးမှာကျွန်တော်မှလည်းကြေကွဲခံစားတတ်တဲ့ဖြင့်သူတို့ကိုချမ်းသာစေချင်ပါတယ်။ထိုနေ့ကကျွန်တော်ကျိုးတိုက်တဲ့ကိုဝင်သွားတဲ့အချိန်မှာမောင်နီးရဲ့အခန်းမှာငြိမ့်တက်နေတယ်။မိုးဟာရွာထားတဲ့ဖြင့်ရေကြီးတွေစိုးထိုင်းနေလို့ကျိုးတိုက်တောင်ဝန်ကြထောင်ချက်တွေကကျွန်တော်အတွက်အုတ်တိုင်းအနည်းတကားပေါင်နာမှာကလဲထိုင်ခင်းပေးပါတယ်။ကျိုးတိုက်ကိုကာထားတဲ့အုတ်တိုင်းရဲ့အပေါင်နာမှာထိုင်းနေခြင်းဖြစ်လို့အခန်းပေါက်တွေနဲ့အနှဲငယ်လှမ်းနေတယ်။အခါတိုင်းဆိုလျင်မောင်နီးအခန်းနဲ့မလန့်မကန့်တရာမှာကျွန်တော်ကထိုင်လေးရှိပါတယ်။ကျိုးသမားတွေကိုနှစ်ယောက်တည်းအတွက်15မိနစ်ခန့်ရေရှိုးလမ်းလျှောက်ထုတ်ပေးတယ်။မိုးကအေးနေတဲ့ဖြင့်ရေတော့မချိုးကြပါဘူး။အညောင်းပြေအညာပြေလမ်းလျှောက်ပြီးတော့အာလာပါတတ်လာပါစကားတွေပြောလို့ရေချမောကြတယ်။မိုးကောင်းကင်မှာမှုံလွလွဖြစ်နေတဲ့တိမ်လွာတွေကိုကျဉ်းနူးအားကြမောပြီးတော့ကြည့်ကြတယ်။မိုးသက်လေအေးကိုအားရပါရတဝါကြီးရှူကြပါတယ်။နှစ်ယောက်တည်းစီပြင်ငါးတွဲထုတ်ပြီးတော့လူစိသွားတော့လေမောင်နေတယောက်ထွက်မလာခဲ့ပါသူရဲ့အလဲမှာတော့ကင်ထောင်ချက်ကတကားဖွင့်ပေးတယ်။မောင်ဒီကတော့လုံးဝအပြင်ကိုမထွက်ခဲ့ပါဘူး။ကျွန်တော်ကလည်းသူ့ကိုမမေးမိပါ။ထွက်လာတဲ့ကျိုးသမားတွေနဲ့သာစကားပြောလို့နေလိုက်ပါတယ်။မိုးအေးအေးနဲ့မောင်ဒီတယောက်မှကိုင်းနေပြီလို့ကျွန်တော်ရဲ့စိတ်ထဲထင်းနေမိပါတော့တယ်။နောက်ဆုံးအလဲကျတဲ့ကျိုးသမားအခန်းထဲကိုမဝင်မီသူတို့အတွက်ညက်နေစာထမင်းလျှောက်လာတယ်။ထမင်းတွေမှာကလာပဲဟင်ကြက်သားစီပြန်ငပိကျော်တို့ဖြစ်လေတယ်။သူတို့ကိုမကြွေးမီထုံးစံအတိုင်းပဲဟင်းပကံတွေကိုတစုံစင်ကျွန်တော်ကမြည်ကြည့်ရပါတယ်။ထမင်းနဲ့ဟင်းတွေမြည်ကြည့်ရခြင်းမှာထမင်းဟင်းကောင်းမကောင်းကြိုတင်ပြီးတော့သိနိုင်ဖို့ဖြစ်ပါတော့တယ်။ထမင်းနဲ့ဟင်းတွေကိုထမင်းပို့တောင်းဝန်ကြတဲ့အကျဉ်းသားကအခန်းထဲအရောက်ပို့ဆောင်ပေးရတယ်။တော့ကင်ထောင်ချက်ကအခန်းတကားတွေကိုတော့ဖွင့်ပေးရပါတယ်။အခန်းထဲကိုမုံရသေးတဲ့ကျိုးသမားတစ်ယောက်ကသူ့အထွတ်ထမင်းနဲ့ဟင်းကိုကျွန်တော်နဲ့မလန့်မကန့်မြေကြီးအပေါ်မှာထိုင်ပြီးတော့ငြင်းရည်ရှက်ရည်စားနေပါတော့တယ်ကျက်သားဟင်းကလည်းစီနေလိုက်တာကွာဖိုးကြီးတဲကဟင်းချက်တဲ့အကောင်လေးတိုက်ကုန်မှလူပါသွားတယ်အစိုးရကငါတို့အတွက်ပွေးထားတဲ့စီကိုဒီမအေးဘေးတွေခိုးတာပဲကွာကျက်သားဟင်းကဘာအရသာမှလည်းမရှိဘူးမောင်နီရဲ့အခန်းစီမှာစူဆဲနေတဲ့အတန်တက်တဲ့ကိုကြားလိုက်ရပါတော့တယ်အသားမှာအစကတိုးတိုးဖြစ်တော့လေတစားတစားကြေလောင်လို့လာခဲ့တယ်။ဖိုကြီးတဲမှာချက်ပြုတ်ပေးသူများကိုဆဲဆိုနေတာများဖြစ်ပါတော့တယ်။ကျွန်တော်ကလည်းထိုင်းနေရင်းပါပဲ။ဟေးမောင်လေး။စောစောကတိတ်နေပြီ။အခုမှအတန်ထွက်လာကြည့်လားကွာ။ဘာတွေများစုံနေတာလဲ။ကျွန်တော်ကတော့ရှိရှိမောမောဖြင့်လှမ်းပြီးတော့ပြောလိုက်ချင်းပါ။မောင်ဒီကကျွန်တော်ကိုဘာမှပြန်ပြီးတော့ပြောပဲနဲ့ဖိုကြီးတဲကလူတွေကိုသာဆဲမြဲဆဲနေုံမကပဲ။စိတ်ဆိုးမှန်ဆိုးနဲ့သူစားနေတဲ့ထမင်းပကံကိုစောင့်ပြီးတော့ချလိုက်ပါတယ်ဟေးမောင်နီငါပြောနေတာမကြားဘူးလားကွမင်းအခုလိုဆဲနေမယ်အစားငါ့ကိုအကျိုးအကြောင်းတိုင်ပါလားအာမင်းမချိနဲ့တဲ့အကြောင်းကိုငါကကြိုးတိုက်အစီရင်ခံစာစာအုပ်မှာရေးပြီးထောင်ပိုင်ဝန်ကိုတင်ပြပေးမှာပေါ့အခုလိုမင်းကအော်ပြီးတော့ဆဲနေတာအပေါ့ပေါ့ကွပြီးတော့ကြိုးတိုက်တာဝန်ခံထောင်မှုတယောက်လုံးအနားမှာရှိနေလျက်နဲ့မင်းကအော်ပြီးတော့ဆဲနေတော့ငါမှတာဝန်မကင်းဘူးပေါ့မတိုင်းချင်းပါဘူးဗျာဖိုကြီးတဲကကောင်လေလူဘွားဝါလုံးလို့ဆဲနေတာအေးမတိုင်းချင်းလဲနေကွာ
哦姐黑姐的三门的那个我打我个没有就这么阿罗谁强大不身边不需要姑你别不地马拉比多太你了呗毛地马的给他们人家路大变多了变比多三门三里变马的就这么阿罗拉不得他们呢很多个都罗个没追米个这么过来没几笔马追给钱撇把的这么迷信看来都表得了新年比多压大没事的很多没好把握这个路都表得了年龄把握都没表明便这么看单家表述不一样撇把握的破金马都罗个切表追没你都没马来都罗给都被把握住吵架见他的撇把的吵他们很切的破金的马而且阿表大文书家都里的马吵架拉高的细家的吵他们很没高的给啥马都罗的也拉高家母没给着这么看地把的都把多了毛尼多把拉昂托尼个很多没人拉把握都个铺的个见到的过三里把多的都把多了很多面积为马追的这么马大文没给骗你把别给毛尼多少个苏娘苏娘老母的没了呗，这他们那地方够山里家的，就他妈狗咬个爸妈们表呗，没得要的送你家别挂。艾迪一看马罗毛尼的，他那亚马兄弟也没得下来把的，谁没表扒皮嘞？看伢个就够大钱路了，大三马表对昂路就够对野把的。这那个汤姆的要安利片了个，前面雷莎看亚图，他叫安利片了个。阿见他的屋里有爷，偏来表叔见表哥，他看嘛没看呀，不把握。正好看阿见他的家用昂，李天十三的都没好多嘞。前面李三见过看呀都撇把嘞，阿哥给啥嘛？正好谁的那差比多，前面没得。就他妈也偏来表叔见过看呀的多，正好拿过来嘛，正好没收没得吧？俺二婶没看见谁多嘛，撇不拉的正好也多大嘛，那个龙嘛十三都没得。一楼里边比较大比天马的这那阿婆低看来呢阿且阿尼牛马说个看呀吧个这那的路一定要阿顿西边比较看的地过归家下班没这开路地马看来老的说个母牛呢中亚的阿卡马罗这那个阿龙古马塞住的的买油节的烧干七八楼的这那的台尼亚马红个呢没得他比下来的那地那把个接接把我收来把的阿妈没干啦，俺这边的水果吃的人都来米了嘞，正好阿尼妈乡里的陶家地的油价，两边的水来把嘞，是啊，妈没喏，陶家地也阿当的，正好拿的股立刻呢问话嘞，而且阿尼妈正好看阿他是乡里的，阿看阿妈的卡背背，多看他都过正好看阿怕的，阿南有下米七八楼的，十干完阿转七八楼的。他早跟谁过？面试队编里的阿家妈，他今年太难给了他，伊阿家过编比着西南的前辈七八楼的。毛尼家真那个单来阿家妈那边了，都啥里的他没不干，很不干，恐怕那啥的名片，那比着别包的，真那个嘞卡他比着，都个面倒没看，啥比着进来包的。拉啥嘛片？拉比着大三嘛，叫个大三。他们还照顾不得，照顾他们还有大妈。毛利家的当了个的包大西的，就在看的嘛，在要的，军队出来，欧那人呢，刚过带来片，他的包怕你怕别，见到阿尼玛乡里的，他家龙眼要个，那把刀的过直接把昂收皮了，我看见呢，面的他里片，见到过两皮了，进里家的，阿妹过上里家前，撇把刀的，就在天嘛，苏娘呢，阿当过家他家。这老爷伢来用奥年机嘛，就来铁骨别问那边。这老阿尼玛下边的，这老爷阿切阿尼个上边的进里边的，这老家家下边的进里里耶，阿切阿尼个不边的收房内耶，这老楼来里耶，毛尼的要都看小房内边的，毛尼个嘞，这老个明天阿干嘛不边的，多大帮他里跑没？阿过前一天毛尼嘛爬上马路，这老阿婆嘛塞腿表那边。阿古路带着麦子到半地地过，麦地也提把乌。毛尼家老爱念嘛，家的讲给都老大妈那弄开皮了，但他家古讲呢皮皮了上来也嘛，那铺嘛堆的撇开呢，谁家拉地过你来也的？这老些年嘛了，
ကရုဏာစိတ်ကဝင်သွားပါတယ်။စောစောကဒေါသဖြစ်မိခြင်းထက်သူ့ကိုကြည့်ပြီးတော့တနာလာတယ်။ကျွန်တော်သူ့ကိုမကြည့်တော့ပဲခြာခနဲလှည့်ပြီးတော့ကြိုးတိုက်အပြင်ကိုထွက်ခဲ့ပါတော့တယ်။သွားပါဗျာ။ပိုင်ကြီးစမ်း။ခမည်းတော်ထောင်ပိုင်ကြီးကိုသွားပြီးတော့တိုက်လိုက်စမ်း။ကြုတ်ကိုကြိုးစင်တက်ရအောင်တိုက်လာခဲ့။ကျွန်တော်ထွက်လာခဲ့တဲ့နောက်ပိုင်းမှာမောင်နှီးရဲ့အော်တန်ဆဲတန်များသည်ကျိုးတိုက်အတွင်မှာပောက်ပွက်ဆူပြီးတော့ချန်ရစ်ခဲ့ပါတယ်။မောင်နီကကျွန်တော်သူ့အကြောင်းထောင်ပိုင်ဝင်ကိုသွားပြီးတော့တိုင်ကြားတယ်လို့ခင်းနေခဲ့လိတယ်။ကျွန်တော်စေတနာကိုမောင်နီမရိပ်မိရှာပါဘူး။ကျွန်တော်ဒီကျိုးတိုက်အတွင်မှာထွက်ပြီးတော့ဆေးရုံဘက်ကိုတုတ်ချေတင်ရတယ်။ဆရာဝန်ကိုအချိန်မီအကြောင်းကြားရပါတယ်။မောင်နီရဲ့တန်ရာများကိုဆေးထည့်ပေးဖို့မှာအရေးကြီးလိတယ်။ကျွန်တော်ဆေးရုံတက်ရောက်တဲ့အချိန်မှာဆရာဝန်ကမရှိပါ။သို့ပါတော့လဲထောင်ဆရာဝန်တွေမှာ24နာရီတောင်းဝန်ရှိလို့ကျွန်တော်တို့ထောင်မှုတွေကဲ့သို့ထောင်အရာရှိများရှိတာမှာအိမ်ပေးလို့ထားပါတယ်။အရေးပေါ်လူနာရှိပါကအချိန်မရွေးခေါ်ယူလို့ရနိုင်တယ်။ကျွန်တော်ကလည်းဘူးတကားဝါမှနေပြီးတော့ဆရာဝန်ကိုစာရေးပြီးအခေါ်ခိုင်းလိုက်ရပါတော့တယ်။ဆရာခမညာဂျိုးတိုက်အခန်းနံပါတ်5မှာဂျိုးသမားမောင်ကြီးရဲ့ဦးခေါင်းမှာတန်တကားနဲ့တိုက်မိလို့ထံရရသွားပါသည်။အမြန်လာပြီးတော့ဆေးထည့်ပေးပါရဲ့။မြတ်တာရက်ခံအပ်ပါသည်ထောက်မှုကျိုးတိုက်တောင်းဝန်ခံမကြာမီမှာဆရာဝန်လိုက်လာတယ်ဆေးရုံမှာအကျဉ်းသားသူနာပြုတ်ကလေးကဆေးလင်ပန်းကိုကင်ပြီးတော့ကျိုးတိုက်ဘက်ကိုကူးတော့ပါတော့တယ်ကျွန်တော်ပါတဲ့အခါမှာမောင်နီကဆေးအထည်မခံဘဲနဲ့ကတ်တီးကတ်သက်ဖြစ်နေအောင်မှဇိုးတာကြောင့်ကျွန်တော်မလိုက်တော့ပဲဆရာဝန်ကိုအကျိုးအကြောင်းပြောပြပြီးထောင်ချက်အုပ်တူကိုထည့်ပေးလိုက်ပါတော့တယ်မောင်နီကတော့ထောင်ပိုင်ဝန်လာပြီးတော့သူကိုစစ်စေးမေးမြန်းမိကိုစောင့်နေတဲ့အချိန်မှာဆရာဝန်လျှောက်လာလို့အံ့ဩသွားတယ်။အစတော့ထောင်ပိုင်ဝန်ကကျွန်တော်ရဲ့တိုင်ကြားချက်အပြင်ဆေးထည့်ကိုင်းတီထင်ပြီးတော့ဆေးထည့်ခံဖို့ငင်းနေပါသေးတယ်။ဆရာဝန်ကချောမော်ပြောပြီးတော့ဆေးထည့်ပေးမှငြိမ်သက်စွာနဲ့အထက်ခံတယ်။မောင်နီသည်ဆရာဝန်ဆေးထိုးပေးပြီးတဲ့နောက်မှာနဖူးမတန်ရာကိုဆေးထည့်ပေးသည့်ကိုငြိမ်သက်စွာနဲ့ခံနေပါတယ်။သူ့ရဲ့မျက်စိအရှိမှရှောက်နေတဲ့ဆေးပလင်းဟွာကွန်ပတ်တီးလေကကြီးတွေထည့်ထားတဲ့ကျွေရည်တုပ်ဈေးလင်ပန်းကလေးကိုစိုက်ပြီးတော့ကြည့်နေပါတော့တယ်လင်ပန်းလေးတဲကိုစိုက်ပြီးတော့ကြည့်ရင်းနဲ့လင်ပန်းထဲမှာပတ်လက်ကလေးကျနေတဲ့လက်ဝါးခံစာရွက်ကလေးကိုမြင်လိုက်ပါတော့တယ်မောင်နီကလင်ပန်းထဲမှာစာရွက်ကလေးကိုကောက်ယူပြီးတော့ဖတ်ကြည့်လိုက်တယ်စာရွက်ကလေးမှာကျွန်တော်ကဆရာဝန်အခေါ်ခိုင်းစဉ်ကရေးပေးလိုက်တဲ့စာဖြစ်ပါတယ်ဆရာဝန်ကအမှတ်မတင်ဈေးလင်ပန်းနဲ့ထည့်ထားလိုက်ရမှာမောင်နီစီကိုပွားလာခဲ့ခြင်းဖြစ်ပါလိမ့်မယ်။မောင်နီသည်ကျွန်တော်လက်ရည်နဲ့စာကိုဖတ်ရင်မျက်ရည်တွေပွိုင်းလာတယ်။ဦးခေါင်းကိုရမ်းပြီးတော့တပ်ပြင်းကိုချလိုက်တယ်။တပ်ပြင်းပြင်းနဲ့သွေးအေးလို့လာတာနဲ့အမျှမောင်နီမှာနောင်တတွေရလာတယ်။တညလုံးမောင်နီတယောက်အေးလို့မပြောတော့ပါဘူး။ပြက်ကထိန်မှာဖျားပုံတော်ကိုဥချရင်နဲ့ကျွန်တော်မျက်နှာကိုမြင်လို့လာတယ်။ကျွန်တော်ပေးထားတဲ့စိတ်ပရီးကိုကန်ရင်နဲ့ကျွန်တော်ကိုတတိရှလို့နေတယ်ကျွန်တော်နှုတ်တိုက်ချပီလို့ရနေတဲ့ဂုံတော်ကိုပါကိုရွတ်ဆိုရင်ကျွန်တော်ကိုအောက်မေ့စိတ်တွေဖြစ်ပေါ်နေတယ်။နောက်ဆုံးမှမောင်နီမျက်ရည်ကျလို့လာပါတော့တယ်။ကောင်းတဲ့ရင်ဖြစ်စေမကောင်းတဲ့ရင်ဖြစ်စေထောင်အုပ်ယူအတွင်မှာတည်င်းတစ်ခုထူလာလျင်9မိနစ်အတွင်တထောင်လုံးကိုပြန့်နှံ့လို့သွားတတ်ပါတယ်။တင်းကနေနေညနေပိုင်းကဖြစ်တဲ့ကိစ္စမှာတင်းလာနေနက်နက်ပိုင်းထောင်ပိုင်ဝန်ရုံးကိုရောက်လာတဲ့အချိန်မှာတိနေပြီဖြစ်ပါတယ်။ထောင်ပိုင်ဝန်ကရုံးကန်းကိုရှောက်ရောက်ချင်းမှာကျွန်တော်ကိုခေါ်ပြီးမောင်နီနဲ့ဖြစ်တဲ့အကျိုးအကြောင်းကိုခေါ်ပြီးတော့မေးလိုက်တယ်။ကျွန်တော်ကိုအပြစ်တင်ခြင်းထက်ကျိုးသမားနဲ့ရန်ဖြစ်သည်ဆိုတာကြောင့်အံ့ဩနေပုံရပါတော့တယ်။ကျွန်တော်ကထောင်ထဲမှာအကျဉ်းသားတွေနဲ့ပရိပက္ခဖြစ်ဖို့သူမဟုတ်ပါ။အကျဉ်းသားတွေဘက်မှပါဝင်ကူညီဖေးမှပြောဆိုလေရှိသဖြင့်ထောင်အမှုတံအချင်းချင်းကပဲအပြစ်တင်ခြင်းကိုခံရသူဖြစ်ပါတယ်။ထောင်ပိုင်ဝန်ကိုအဖြစ်အပျက်အားလုံးကိုအစအဆုံးရှင်းလင်းပြီးတော့တင်ပြလိုက်တယ်။ထောင်ပိုင်ဝန်ကခေါင်းတညင်ညင်ဖြင့်နားထောင်ပြီးတော့ပြုံးလို့နေပါတော့တယ်။ကျွန်တော်ကိုအကျိုးအကြောင်းတွေးဆုံမေးမြန်းပြီးထောင်ပိုင်ကိုယ်တိုင်ကြိုးတိုက်ကိုသွားပါတယ်။တနင်္လာနေ့တိုင်းမှာလည်းထောင်ပိုင်ဝန်ကထောင်အတွင်းမရောက်ပြီးတော့ဆစ်ဆဲလေးရှိပါတယ်။ထောင်ပိုင်ဝန်ဒီကြိုးတိုက်မှာတခန်းစီဝင်ရောက်ဆစ်ဆဲပြီးသူတို့ရဲ့ကျမ်းမာရေးနေထိုင်ရေးအစားအသောက်အယူခံစသည့်များကိုမေးမြန်းတယ်။မောင်နီအခန်းကိုရောက်တော့လေမသိဟန်ဆောင်ပြီးတော့မေးနေအကြအတိုင်းမေးမြန်းပါတယ်။ထောင်ပိုင်ဝန်ရောက်လာတဲ့အခါမှာမောင်နီရဲ့ဦးခေါင်းမှာအောက်ကိုငုံပါလိတယ်။
မောင်နီရဲ့မျက်နှာကလည်းမကောင်းသည့်ကိုထောင်ပိုင်းကတတိထားမိပါတယ်ဟဲ့မောင်နီမင်းကောင်းကတန်ရာကဘာဖြစ်တာလဲကွာတကားနဲ့တိုက်မိတာပါဆရာကြီးဟာတကားနဲ့တိုက်ရအောင်တကားကမင်းကိုလာပြီးတော့တိုက်တာလားမင်းကတကားကိုသွားပြီးတော့တိုက်တာလားတကားကိုကျွန်တော်ကသွားပြီးတော့တိုက်တာပါဟေးတကားကိုမင်းကသွားပြီးတော့တိုက်ရအောင်တကားနဲ့ရန်ဖြစ်လို့လားကွာမဟုတ်ပါဘူးဆရာကြီးမတော်တဆပါဟာမတော်တဆတာဆိုတယ်မင်းတန်ရာကမသေးပါလားမောင်နီရဲ့မှန်စားငါ့ကိုမမှန်ပြောစမ်းမင်းဒီတန်ရာဘာဖြစ်တာလဲမင်းတို့ကြိုးတိုက်ထောင်မှုကောဒီအကြောင်းကိုသိရလားကွငါ့ကိုလည်းဘာမှမပြောပါလားမောင်နီကထောင်ပိုင်းရဲ့အမေကိုဘာမှပြန်ပြီးတော့မဖြေပန်းနဲ့တာတိုင်းကိုကင်ပြီးတော့ငိုင်ငိုင်ကြီးရက်ခါမျက်ရည်တွေလင်းနေပါတော့တယ်ကျွန်တော်မှန်တဲ့အတိုင်းပြောပါမယ်ဆရာကြီးကျွန်တော်မနေ့ကထောင်မှုနဲ့ရှံဖြစ်ပြီးတော့ကျွန်တော်စိတ်ကိုကျွန်တော်မထိနိုင်ပဲတာတိုင်းနဲ့ခေါင်းနဲ့တိုက်လိုက်မိပါတယ်ဘဲထောက်မှုလေကွာကျိုးတိုက်ထောက်မှုပါဟာအဲ့ဒါမင်းဆရာဆိုဟုတ်ပါတယ်ဆရာမကပါဘူးကျွန်တော်ရဲ့မိဘချစ်ခင်အားကိုးနေရသူပါဒါပေမဲ့မနေ့ကကျွန်တော်စိတ်ကိုကျွန်တော်မထိနိုင်အောင်ဖြစ်သွားပါတယ်ပါလေထောက်မှုကမင်းကိုရိုက်လို့လားမရိုက်ပါဘူးဆဲသလားဆဲလည်းမဆဲပါဘူးဟာဒါဖြင့်ရန်ဖြစ်တယ်ဆိုရန်ဖြစ်တယ်ဆိုပေမဲ့ကျွန်တော်တယောက်တည်းတော့ပွားပြီးတော့အော်ဟစ်ဆူဆဲလုံမိပါတယ်။ဆရာကကျွန်တော်ကိုဘာမှပြန်ပြီးတော့မလုပ်ပဲကျွန်တော်အကောင်ကိုခိုက်မိတဲ့တန်ရာကိုဆရာဝန်ခေါ်ပြီးတော့ဆေးထည့်ပေးသွားပါတယ်။ထောင်မှုကမှားတာလားမင်းကမှားတာလား။ကျွန်တော်မှားတာပါ။ကျွန်တော်အပေါ်မှာစေတနာမြတ်တာထားတဲ့ဆရာကိုစော်ကားမိတယ်။ကျွန်တော်အမားကိုလေကျွန်တော်တိပြီးတော့ယူကြုံမရဖြစ်နေပါတယ်။ကိုအမကိုသိရင်တော့ကောင်းတာပေါ့ကွာ။နေရာတကာမှာဒေါသကိုရှေ့မထိုင်ကောင်းတာပဲမောင်နေရဲ့။မင်းဘဝမှာဒေါသကြောင့်ပဲ။အမအမျိုးမျိုးကိုကြုံခဲ့ပြီးမဟုတ်ဘူးလား။ဟုတ်ပါလေဆရာကြီး။ကျွန်တော်ဆရာကိုကျွန်တော်တောင်းပန်ပါစေ။ကျွန်တော်ရှစ်ခိုးတောင်းပန်ပြီးဆရာကကျေနပ်ပါတယ်ဆိုမှကျွန်တော်အသေးဖြောင်းပါမယ်ဆရာကြီးရဲ့။ဆရာခမကျွန်တော်အပေါ်မှာမကျေနပ်ရင်လေ။ကျွန်တော်ကျိုးစင်ပေါ်ကိုရှောက်တောင်းပါ။အေးဟေးတော်တော်မောင်နေ။မင်းဆရာကိုငါအခုခေါ်ပေးမယ်။မင်းကြိုက်တယ်လို့တောင်းပန်ပြီးတော့ထောင်ပိုင်ကမောင်နီရဲ့စကားကိုဆက်ပြီးတော့နားမထောင်တော့ပဲကျွန်တော်ကိုချက်ချင်းအခေါ်လွှတ်လိုက်ပါတယ်ကြိုးတိုက်ကိုကျွန်တော်ရောက်ပြီးတန်တကားအရှိမမတ်တန်ရှက်လိုက်တဲ့ပြင်မောင်နီကကျွန်တော်ကိုမျက်ရည်ဝိုင်းနဲ့မျက်လုံးကြီးတွေပြင်ဆိုက်ပြီးတော့ကြည့်နေရှာပါတယ်ဆရာကိုရှစ်ခိုးပြီးတော့တောင်းပန်ပါစေဆရာကျွန်တော်မကတော့ခင်ဒီစာကလေးကိုဖတ်ပြီးတော့မနေ့ကကျွန်တော်ရဲ့မိုက်မားမိတဲ့အပြစ်ကိုခွင့်လွှတ်ပါတော့ဆရာရဲ့။မောင်ဒီကတန်တိုင်းအချားမှာစာရွက်အခောက်ကလေးတစ်ခုကိုကျွန်တော်ကိုလှမ်းပေးပြီးဒိုးထောက်လိုထိုင်ချလိုက်ပါတယ်။တငယ်ချင်းမောင်ဒီမင်းစိတ်ကောင်းကောင်းထားပြီးတော့ဒီစာကိုဖတ်ပေါ်ကွာ။ငါကလည်းမင်းစီကိုကိုယ်တိုင်လာပြီးတော့ပြောပြချင်ပေမယ်။ဒီနေ့မိုးဦးကောင်းပြီးတော့လေတွေကရေရှမ်းနေလို့စာတိုက်ကပဲစာနဲ့ရေးလိုက်ရတယ်။လွန်ခဲ့တဲ့ဝါဇိုလဆန်တရက်နေ့ကပဲရွာမှာကြံခဲ့တဲ့မင်းရဲ့သမီးကလေးဆုံးသွားတယ်။မင်းရဲ့ရောက်ခမကြီးကလည်းသူ့မိကလေးရဲ့စိတ်တေသွားတဲ့သမီးရဲ့စိတ်တွေနဲ့မစားနိုင်မတော့နိုင်ဖြစ်ပြီးဝါဇိုလဆန်ဆယ်ရက်နေ့ကပဲဆုံးသွားပြန်တယ်ကွာ။ရွာမှာတော့မင်းအတွက်တန်ရောစင်တွေ့စရာလက်ကျန်မရှိတော့ပါဘူး။မင်းသာယတနာသုံးပါတတိယပြီးတော့ချမ်းသာပါစေလို့ငါတို့တွေဆုတောင်းလိုက်ရတယ်။တငယ်ချင်းမောင်တော့ကုန်းကြီးရွာကြောက်စဲခရိုင်မြေသားစာတိုက်သူ့စာကိုဖတ်ပြီးတော့ကျွန်တော်စိတ်မကောင်းဖြစ်သွားပါတယ်စာဆုံးလို့သူ့ကိုငုံကြည့်လိုက်တဲ့အချိန်မှာမောင်ဒီကကျွန်တော်ကိုပစိန်ပေါက်ကတော့နေတာကိုတွေ့ရတယ်ကျွန်တော်ကသူ့ကိုကြည့်ရင်းနဲ့ကြိုးတိုက်ကိုရောက်စားကသူ့ပြောပြဖို့တဲ့သူ့ရဲ့အဖြစ်အပျက်သူ့ရဲ့အမှုအကြောင်းကိုပြန်လည်ပြီးတော့တတိယနေပါတော့တယ်ကြောက်စဲခရိုင်မြေသားမြို့နဲ့ကုန်းကြီးရွာသားမောင်နေသည်မိဘတွေမရှိတဲ့အနက်မိဘလက်ငုပ်လက်ရင်လဲကလေးကိုချိုးချိုးကုတ်ကုတ်လောက်ကင်နေသူဖြစ်ပါတယ်မောင်နီမှာအလောက်ကိုကြိုးစားတယ်အနေအထိုင်ကြစ်လက်ပါတယ်သဘောကောင်းပြီးတော့ရိုးသားတယ်ပေါင်းသင်းဆက်ဆံရေးကောင်းပါတယ်မောင်နီမှာဒေါသကြီးတတ်တဲ့ညင်စိုးတစ်ခုသာရှိပါတော့တယ်မောင်နီရဲ့ဒေါသကြီးမှုကြောင့်
မကြာခဏတကြီးအိမ်ကိုရှောက်ခရရတယ်။မိမြပင်ခင်မင်သူဖြစ်ပါစေ။ဒေါသထွက်တဲ့အချိန်မှာထင်ရမြင်ရပြောဆိုတတ်ပါတယ်။ကစောက်ကန်းလောက်တတ်တယ်။သို့ပါတော့လေသူ့အမားကိုသူတီးတတ်လို့တောင်းပန်တခြင်းကြောင့်ပဲရုံးပြင်ကနာမရှောက်ခဲ့ပါ။တရွာထဲနေမုတ်ဆိုးမကြီးဒုံဝေမမသမီးတယောက်သာရှိပါတယ်။နာမည်ကတော့အေးစိန်နဲ့။အေးစိန်ကလည်းအလှကြီးအချောကြီးတဲကတော့မဟုတ်ပါဘူး။သို့ပါတော့လေရုပ်ဆိုးသူတယောက်တော့မဟုတ်ပါ။အေးစိန်မှာရိုးရိုးအာအာဖြစ်တော့လေစကားတက်ပါတယ်ဒေါငွေမကယောက်ျားမရှိတဲ့နောက်မှာသမီးကလေးနဲ့ပဲဒိုးဒူပေါင်ပတ်လောက်ကန်စားတောက်လို့နေခဲ့တယ်မောင်နီကဒေါငွေမရဲ့သမီးအေးစိန်ကိုမျက်စိချနေပါတယ်အေးစိန်ကောက်ဆက်ရပြိုးနာရရေခက်ရတို့မှမောင်နီကတကောက်ကောက်လိုက်ခဲ့တယ်အေးစိန်ကလည်းမောင်နီဘက်ကိုဖွာချင်းတလူလူဖြစ်နေပါတယ်သို့ပါတော့လေမိခင်ဒေါငွေမရဲ့တဘောကိုမသိရသေးလို့မောင်နီရဲ့မြေတားကိုလက်မခံဝန်သေးပါဘူးအမေဒေါငွေမကိုအရင်အကဲဆန်းတဲ့သဘောဖြင့်မောင်နီတကောက်ကောက်လိုက်နေကြောင်းပြောပြခဲ့တယ်ဒေါငွေမကလည်းအလောအကန်တော်ပြီးတော့အနေအထိုင်ကျစ်လေရိုးသားတဲ့မောင်နီအပေါ်မှာငင်းဆန်ရံမလို့လို့သမီးကိုမကန့်ကွက်ပါအေးစိန်ကအမေဒေါငွေမရဲ့သဘောကိုရှိမိတာနဲ့မောင်နီရဲ့မြေတားကိုလက်ခံလိုက်ပါတယ်မကြမီမှာမောက်ဆိုးမကြီးဒေါငွေမရဲ့သမီးအေးစိန်နဲ့တကူတဲ့သမားမောင်နီတို့လူကြီးဆောင်ရနဲ့ကတော့ပြီးတော့လက်မယားဖြစ်ခဲ့ကြတယ်။မောင်နီကမိမရပြီးတဲ့အချိန်မှာလက်အလုပ်တွေကိုအရင်ကထပ်ပို့ပြီးတော့စ조사ပြီးတော့လုပ်ခဲ့တယ်။မောင်နီဒီမိဘမရှိဆွေမျိုးမရှိညီအကိုမောင်နှမမရှိတကူတဲ့သမားဘဝကပင်အလုပ်ကိုစ조사ပြီးတော့လုပ်တတ်သူဖြစ်ပါတယ်။အခုမောင်နီရဲ့ဘဝမှာစုပ်ပြေလို့လာခဲ့ပြီ။တောင်းဝန်ပိုးလာခဲ့ပြီကိုလည်းသိတဲ့မောင်နီကတကွမ်းတစ်ခါဘဝထပ်ပို့ပြီးတော့အလောက်ကိုတိုးချဲ့လာခဲ့ပါတယ်။ဇနီးဖြစ်သူအေးစိန်ကလည်းလိမ္မာရေးချရှိလိတယ်။လင်းဝတ်တရားကိုသိတယ်။မောင်နီလေတဲ့အလုပ်ဆင်းနေတဲ့အချိန်မှာအေးစိန်အိမ်မှာထမင်းချက်ပြီးတော့တိုက်ပို့တယ်။မောင်နီထမင်းစားနေတဲ့အချိန်မှာနားနေတဲ့အချိန်လေအလုပ်တွေကိုအေးစိန်ကဝင်ပြီးတော့ကုညီပါတယ်။အိမ်ပြန်ရောက်တဲ့အချိန်မှာတော့မောင်နီရဲ့အဝတ်တွေကိုရှော့ဖုတ်ထားတယ်။မောင်နီထမင်းစားဖို့အသင့်ချက်ထားတယ်။အချက်အပြုတ်ကိစ္စပြီးတာနဲ့နွားစာဆင်းပါတယ်။မောင်နီပြန်လာတဲ့အခါမှာချိုးပုံရေကအစာခတ်ထားပေးလိုက်တယ်။မောင်နီကလည်းလေထဲကအိမ်ကိုပြန်ရောက်တဲ့အခါမှာဇနီးဖြစ်သူလောက်ကင်ထားသည့်များကိုကြည့်ပြီးတော့ဖျုံဖျုံဖြစ်နေတတ်တယ်။အေးစိန်ကိုအရင်ကလိုကောက်ဆိုင်ပြိုးနှုတ်အလုပ်တွေကိုမလုပ်ခိုင်းတော့ပါဘူး။ရှည်သွားနောက်လိုက်ညီတဲ့တမီးနဲ့တမတ်ကိုကြည့်ပြီးတော့ဒေါငွေမလည်းဖျုံဖျုံဖြစ်လို့နေချပါတော့တယ်။ရွာထဲမှာမိတ်ဆွေများမှာဒေါငွေမကိုတမတ်ရတော်တဲ့အကြောင်းချီးကျူးစကားပြောကြတယ်။ဒေါငွေမကတော့ခါပြုံးပြုံးပဲခေါင်းကိုနှိမ့်ပြပါတော့တယ်။မောင်နီနဲ့အေးစိန်တို့အိမ်တော်သက်တနေ့ကြော်တဲ့အချိန်မှာတမီးဦးလေးတယောက်ထွန်းကားခဲ့တယ်။မောင်နီတို့ဇနီးမောင်နှမတမီးဦးလေးကိုကြည့်ပြီးတော့မြူးလို့နေကြပါတယ်။ဒေါငွေမအဖို့မှာတော့မြေဦးကလေးရလို့မြူးရရှာသည်မှာအယူတစ်ပိုင်းကိုဖြစ်နေပါပြီ။မြေကလေးကိုပွေပြီးတော့လူတကာကိုပြရရှာသည်မှာလည်းအမောပင်ဖြစ်ပါတယ်။မောင်နီမအလုပ်ကိုကုန်းနေအောင်လုပ်တယ်လေထဲမှာအလုတ်မိမြပင်ပင်ပန်းလာစေကမူအိမ်ချောက်တို့ဇနီးနဲ့သမီးကလေးကိုမြင်လိုက်ရတဲ့အခါမှာရွှင်လန်းလို့သွားတတ်ပါတယ်။သမီးကလေးသုံးလာရတဲ့အခါမှာမောင်နီတယောက်တည်းပင်ပန်းနေသဖြင့်အေးစိန်ကလေထဲကိုလိုက်ကိုတယ်။မောင်နီကအေးစိန်သွေးနှုတ်သေးသည့်ဆိုပြီးတော့ဘာအလုံးမှလုတ်ခွင့်မပြုတ်ခဲ့ပါဘူး။တစားတစားနဲ့သမီးကလေးမှာအခါလဲအရွယ်ကိုရောက်ခဲ့ပြီးတော့မောင်နီတို့ရဲ့အိမ်တော်တတ်တမ်းမှာလည်းနှစ်နှစ်ပင်ကျော်ခဲ့ပြီ။မောင်နီကဇနီးနဲ့တမီးကလေးကိုချစ်လိုက်ဒီမှာမျက်စိအောက်မှာပဲအပြောက်မခံနှိုင်ရှာတော့ပါမိုးဦးတညမှာမိုးကတဲကြီးထန်စွာရွာချလို့နေပါတယ်မောင်နီကမိုးမလင်းမိခပဲထပြီးတော့လေထဲကိုဆင်းသွားတယ်ညကမိုးကတဲထန်စွာရွာလိုက်တာကြောင့်ပြိုးခင်းတွေမှာရေရှမ်းတော့မိကိုမောင်နီကပူပန်ပြီးတော့ဆော့ဆော့ကြီးထသွားခြင်းပဲဖြစ်ပါတော့တယ်မောင်နီကနေမထွက်မိခပဲချွေးထွက်အောင်ကစင်းတွေဆက်ပြီးတော့ရေထုတ်ရတယ်။ရေဝင်ပေါက်တွေကိုပတ်ရတယ်။နေအတော်မြင့်မှာပေါင်နေအလောက်ကနားပါတယ်။အလောက်ကနားတဲ့ဆိုလျင်ထမင်းကလည်းစလာပါပြီ။အခါတိုင်းဒီအချိန်မှာအေးစိန်ကထမင်းလာပြီးတော့ပိုးတက်စမြဲပဲဖြစ်ပါတယ်။အခြားသောနေ့တွေမှာပေါင်နေအဲ့ရမှာထပြီးတော့ကောင်းချင်းပေါင်းနဲ့ပဲပြုတ်စီတမဲဒါမှမဟုတ်မုန်လိုက်ခွေနဲ့စတော်ပဲပြုတ်ကလေးစီဆန်းပြီးတော့လက်ဖက်ရည်ချမ်းနဲ့အစာပြေခွာခဲ့ရတယ်။ဒီနေ့မိုးမလင်းမိကပဲထပြီးတော့မျက်နှာတက်ပြီးတော့လမ်းလျှောက်ရင်ခေါင်းပေါင်းထားတဲ့ပစိုးဟောင်းနဲ့မျက်နှာတုတ်ခဲ့ရပါတယ်။မ
မောင်လေးအဖိုးအလောက်ကပို့ပြီးတော့ပင်ပန်းတဲ့ဖြင့်ပို့ပြီးတော့စားနေပါပြီ။အေးစိန်အဖိုးမှာတော့ခါတိုင်းထပ်ပင်ဒီနေ့ကပြရထားပြီးထမင်းလာပို့ဖို့ကောင်းလာပါတယ်။အခုမှတော့ခါတိုင်းပို့နေကြအချိန်ထပ်ပင်နောက်ကျလို့နေပါတော့တယ်။မောင်နီကဆောင်းရင်ဆောင်းရင်ကပဲစာလုံးနာကြောင့်စိတ်ကတိုးလာတယ်။တဲ့ပင်အချိန်မှအမောဖြစ်ရင်လည်းအေးစိန်ကိုမျောနေကြတယ်။အေးစိန်ကတော့ပေါ်လို့မလာခဲ့ပါ။တဖြည်းဖြည်းနဲ့စိတ်တူရမှတော်တာကြည်လာပြီဖြစ်တဲ့မောင်နီသည်နွားနှကောင်ကိုတစ်ပင်မှခြိထားခဲ့ပြီးတော့တောခုတ်တမကိုခါးကြမှထိုးပြီးဂျွာကိုပြန်လာခဲ့ပါတော့တယ်။အိမ်ကိုရောက်တဲ့အခါမှာအိမ်ရှိမှအေးအေးဆေးဆေးထိုင်ပြီးတော့ခလေးနှုတ်တိုက်နေတဲ့အေးစိန်ကိုတွေ့ရပါတယ်။ဟေးအေးစိန်ဘာလို့ငါ့ကိုထမင်းလာပြီးတော့မပို့သေးတာလဲ။ငါမှဖြင့်လေထဲကနေတမျောမျောနဲ့လေကဖြင့်ဒီမှာအေးအေးဆေးဆေးအံ့ဩပါဟာ။မောင်နီကခေါင်းမှပတ်ထားတဲ့ပစိုးအဟောင်းဖြင့်မျက်နှာမှချွေးတွေကိုတုပ်ရင်ကြမ်းဖြင့်အပေါ်ကိုထိုင်ချလိုက်တယ်။ကျုပ်လည်းစောထားပြီးတော့ထမင်းချက်မလို့ဟာအမေကလည်းကောင်းကောင်းနေမကောင်းဘူး။ခလေးကလည်းချလို့ကိုမရ။ခုနကမှချက်ရတယ်တော်ရဲ့။တော်စာတာကြီးပြောမနေနဲ့။အိမ်မှာကျုပ်လည်းဘလို့လုံနေရတယ်ဆိုတာကြည့်ပါဦး။အောင်းမာငါကနဲ့ကိုတလောက်တတ်တောင်ထားတာကိုလေ။ဒီတရက်ကလေးနင်းကပင်ပန်းရတာနဲ့တော်စာတာကြီးကြည့်မနေနဲ့လေဘာလေးနဲ့။လက်စကားကလေနေချက်တဲ့ထမင်းလဲငါမစားချင်ဘူးကငါ့ကိုနောက်လဲချက်ပြီးတော့မကြွေးနဲ့တော့မောင်နီမာပြောပြောဆိုဆိုချက်ထားတဲ့ထမင်းအိုးကိုမိဖို့အပေါ်မှာကန်ချလိုက်ပါတော့တယ်ဟာတော်မစားချင်နေပါထမင်းအိုးကိုတော့မခွဲပါနဲ့နေမကောင်းတဲ့ကျုပ်အမေစားဖို့ရှိပါသေးတယ်ဟောနေအမေစားဖို့တော့သိတယ်ငါကြတော့အငတ်ထားတယ်မဟုတ်လားကဲအကုံငတ်ဟာကဲဟာမောင်နီမာပြောရင်ကပဲထမင်းအိုးဟင်းအိုးမိဖို့တဲမှာပကံခွက်ရောက်တွေကိုရိုက်ခွဲပြီးတော့အိမ်ရှိကိုထွက်လာပါတော့တယ်တော့ဟာလေတကောင်ချွတ်ပြီးပြီးတကောင်ချွတ်စိတ်ကိုထားတာပဲအေးစိန်ပစံမှာတကောင်ချွတ်ဆိုတဲ့စကားသည်မောင်နီရဲ့နှလုံးသားကိုတိုင်းခနဲ့ဝင်ပြီးတော့စောင့်လိုက်တဲ့အခါမှာမျက်စိတွေပြာသွားပြီးတော့မောင်နီတကူလုံးဒေါသတွေလွှမ်းမိုးလို့သားပါတော့တယ်ဟမ်ကဲဟာငါ့ကိုတကောင်ချွတ်ဆိုတဲ့ကောင်မအခုမှတကောင်ကျွတ်ဖြစ်မှာကဲကဲမောင်နီမပစံမှာကျိန်ပေါင်ပြောဆိုရင်ခါးချာမှာတောခုတ်တမနဲ့ထိုင်းနေတဲ့အေးစိန်ကိုတအားခုတ်လို့ချလိုက်ပါတော့တယ်အမလေးကျောက်သမီးလေးတည်ပါပြီခလေးခလေးနေမကောင်းလို့အိပ်ရာထဲမှာအိပ်နေတဲ့ဒေါငွေမမှာအပြင်မှာဆူဆူညံ့ညံ့အတန်ကြားလို့ထွက်လာတဲ့အချိန်မှာတော့မောင်နီရဲ့ဓာတ်ချက်ဖြင့်အေးစိန်သမီးငယ်ကလေးကိုပွေချင်ရဲ့လဲကြသွားသည်ကိုမြင်လိုက်ရတယ်။သွေးအိုင်ထဲမှာလဲနေတဲ့အေးစိန်ရဲ့ရှင်ခွင်ထဲမှာမြေးကလေးကိုဝင်ပြီးတော့ပွေချလိုက်ပါတော့တယ်။ဒီမှာပြောမောင်နီကျောက်သမီးကိုတတ်နေပြီလာကြပါဦး။ဒေါငွေမမှာပဝန်းကျင်ကိုကိုပါကဲပါအော်ခိတ်ရင်နဲ့ထွက်ပြေးရှာပါတော့လေ။မောင်နီကအနောက်မှာဓာတ်နဲ့လိုက်တော့လေ။ရွာထဲမှာအတန်ကြားလို့ပြေးထွက်လာကြတဲ့ရွာသားတွေကဝိုင်းဝန်းပြီးတော့ဖမ်းဆီးထားလိုက်ကြတယ်။ရွာသားတွေနဲ့တကြီးရောက်လာတဲ့အချိန်မှာမောင်နီကဓာတ်ကိုလွှတ်ချလိုက်ပါတော့တယ်။ဟာ၊ချုံမသွားပြီတကြီးရဲ့။ချုပ်ကိုကတ်သေးကိုသာပို့ပါတော့။ထိုတော့ပြောပြီးတော့ခေါင်းငိုက်ဆိုင်ချသွားခဲ့ပါတယ်။အေးစိန်ရဲ့အလောင်းနဲ့အတူမောင်နီကိုရဲဌာနကိုလှဲနဲ့ပို့ဖို့အတွက်ရွာထဲမှထွက်လာတဲ့အချိန်မှာနောက်ပိုင်းမှာတငင်းငယ်ကလေးရဲ့ငိုတန်သည့်မောင်နီရဲ့နားထဲကိုစိုးဝင်လို့သွားခဲ့ပါတယ်။ခေါင်းငုံနေတဲ့မောင်နီကိုကြည့်ရင်လည်းကျွန်တော်တပြင်းတစ်ချက်ချလိုက်မိတယ်။သူ့အချောင်းကိုတိထားပြီးဖြစ်တာကြောင့်သူ့အပြစ်ကိုခွင်လို့ဖို့ကျွန်တော်ကပုံမလေးပါ။သို့ပါတော့လဲစိတ်နောက်ကိုလူလိုက်ပြီးတော့အမိုက်ကြီးမိုက်အမားကြီးမှားနေတဲ့မောင်နီအတွက်ကျွန်တော်ရှင်းလေးမိပါတယ်။တကယ်လို့သာသူ့နေတဲ့တိုက်ခန်းတကာဖွင့်ထားတဲ့အချိန်ကသူ့နဲ့ကျွန်တော်ပြိပက္ခဖြစ်ပြီးသူ့မှာဒီလိုစိတ်ဆိုးစိတ်ရိုင်းတွေစိတ်မိုက်တွေဝင်လာမယ်ဆိုလျင်မောင်နီပဲနှစ်ကြိုးထပ်ပြီးတော့ကြမလားကျွန်တော်ကပဲကြိုးတိုက်သေးကိုဝင်ရမလားမတွေးတတ်တော့ပါဘူးသူနဲ့အချင်းများတဲ့အချိန်ကဖြစ်ပေါ်လာတဲ့ကျွန်တော်ရဲ့ဒေါသစိတ်ကိုအချိန်မီထိန်းလိုက်နိုင်ခြင်းအတွက်လည်းဝမ်းသာမိပါတယ်ကျွန်တော်ဒေါသစိတ်ကိုထိန်းဖို့အတွက်တတိပေးလိုက်တဲ့ထောင်ချက်ကြီးကိုလည်းတတိယတိုင်းကျေးဇူးတင်မိတယ်စိတ်ဆိုဒီမှာတတိနဲ့သာထိန်းလို့ရပါတယ်တတိတင်းကြည့်တဲ့အခါမှာစိတ်ကိုထိန်းနိုင်တော့မီမဟုတ်ပါဘူးကျိုးတိုင်းမှာထွက်လာပြီးလမ်းတစ်လျှောက်လုံးမောင်နီအချောင်းကိုတွေးလာခဲ့မိတယ်
ကျွန်တော်ရုံးကန်းကိုရှောက်မှာပဲကလဲထိုင်းအပေါ်မှာခြေပြက်လက်ပြက်ခိုင်ချလိုက်မိပါတယ်အဲ့ဒီအချိန်မှာထောင်ပိုင်ဝန်ကအခေါ်ခိုင်းကြောင်းထောင်ချက်ကလေးတယောက်လာပြီးတော့ခေါ်ပြန်တယ်စိတ်ချလက်ချထိုင်းနေရမှာထောင်ပိုင်ဝန်ရုံးကန်းကိုသွားရပြန်ပါတယ်ထောင်ပိုင်ဝန်ရဲ့ရုံးကန်းအလျှောက်မှာတော့ထောင်ပိုင်ဝန်ကကျွန်တော်ကိုဖောက်ပြီးသားရုံးစာတစ်ဆောင်ကိုလှမ်းပြီးတော့ဖေးပါတော့တယ်စာကိုကြပြကြရလှမ်းယူပြီးဖွင့်ပြီးတော့ဖတ်ကြည့်လိုက်တယ်အဲ့ဒီစာမှာတရားရှုံးချုပ်မှမောင်နီးရဲ့အယူခံကိုပယ်လိုက်တဲ့စာပဲဖြစ်ပါတော့တယ်မောင်နီးကတော့မြည်သူတုံလို့ရှာမြည်မသိပါကျွန်တော်အပေါ်မှာတော့ရင်တွေကခုံးနေပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစာရေးဆရာမင်းသူတွေရှင်းတာထားတဲ့ကျိုးသမားတယောက်ရဲ့စိတ်ရင်းဆိုတဲ့ဇာတ်လမ်းလေးကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါခင်ဗျာဇာတ်လမ်းလေးကိုဆုံးအောင်နားထောင်ပြည့်ရအတွက်အားလုံးကိုကျေးဇူးတင်ပါတယ်စီစဉ်တက်ဆက်သူကတော့ကျွန်တော်ထပ်အောင်ပဲဖြစ်ပါတယ်ခင်ဗျာ